လုံးမင်္ဂလာပါဒီနေ့ကျွန်တော်မိကမာနာမည်ကြီးဆုံးဆဆဖြစ်တဲ့ဗီယက်နမ်ဆွတ်ပေါ့နော်ဗီယက်နမ်ဆွတ်ချက်မယ်မကျွန်တော်ဒါမဲယူဝယ်လာတဲ့ရင်ဆုံးမဲယူနူးနေအောင်ပြုတ်ပါမယ်မဲယူရင်ဆုံးကိုယ်ထဲထည့်ပြီးပြုတ်လိုက်မယ်နူးနေအောင်ပြုတ်ဒီချက်တုန်နေတဲ့ဂျင်းကိုအိုးတလုံးထဲမှာမိကင်းတိုက်လိုက်ပါတော့လေးနေနေတူလာပြီဆိုတော့ဒါယူပြီးတော့အိုးရက်ခက်ကဘယ်ဒီရိုးတော့နူးအောင်ပြုတ်လိုက်မယ်ချင်းတနိုင်တနိုင်ခွဲလောက်ကိုချိုင်းဂျာတော့ပြုတ်လို့ရတယ်အယူတွေကအရသာတွေထွက်လာတဲ့အထိပြုတ်လိုက်ရှင်တော့ဆော့တွေထည့်မယ်ချင်းဒါကတော့ဗီယက်နမ်ထုတ်တဲ့ငံပြားကြီးထိုင်းကထုတ်တဲ့ငံပြားကြီးတွေဆိုရင်တော့နည်းနည်းနံတယ်မကောင်းဘူးသူကဈေးလေးနည်းနည်းကြည့်တယ်ကောပြင်းဆိုရဆော့နည်းနည်းထည့်မယ်ချုံမုတ်ထည့်မယ်ချမောအစွန်သေးလေးနဲ့တုံစွန်းလောက်ထည့်လိုက်စားထည့်မယ်ဆိုရဆော့လေးနည်းနည်းထည့်လိုက်ရောင်လေးနည်းနည်းလေးဟိုနဲ့ပြောင်းပြင်တော့ဟိုပြည်ဟိုပြည်ကဒီမျိုးစားပဲကောင်းတယ်သူကတိတ်အနံ့မရှိဘူးမေယူပြုတ်တာတနိုင်လောက်ရှိပြီဆိုတော့ဒီဟာကိုထည့်မယ်ဒီဟာကတော့ပြီးရှက်ဆိုင်တွေမှာရွေးဝယ်လို့ပြရဲမှာဗီယက်နမ်ထုတ်တဲ့ဟာပဲ။ရာကိုထဲမှာသူကထဲမှာအိတ်ကလေးလည်းပါတယ်ဆိုတော့ရာတွေအကုန်လုံးအိတ်ကလေးထည့်ပြီးတော့စွတ်တယ်ထည့်လိုက်ရမယ်။ထည့်ပြီးတော့ကျိုးလေးနဲ့ချီလိုက်။နိုင်ခွဲလောက်ချက်ပြီးတဲ့ခါမှာတော့ဒီလိုမျိုးကောင်းမွန်တဲ့ပြန်နဲ့ဆွတ်လေရပါပြီဖာလို့ခေါ်တယ်เนาะအနံ့တော့တကယ်မှုေးနေတာပဲကိုကကိုအိမ်မှာချက်စားလို့ရတယ်မေယူနဲ့ပြီးရင်တော့ဂုံမဲ့ဟာတယ်တော့ရှိသေးတာပေါ့အသားတို့အသားလုံးတို့ပါတော့ညာတို့ဆွတ်ကတော့လောင်ဆိုရပြီဆွတ်ရည်ကကြက်ပြီဆိုတော့ဒီထဲကိုစကားခံပြီးလောင်ခဲလိုက်မယ်ယူတွေဖတ်ကြည့်နေရှင်းထုတ်လိုက်ဆွတ်တွက်ပြင်ဆင်တယ်ဒါကတော့အမဲပစူချံပေါ့ဒါကမိဘဒါတော့မိသားစာကိုပါလီလီလိုက်တယ်သုံးမျိုးရဲ့ပြီးရင်ရွက်တည်းရဲ့ဆွေတော့ရရောမိဘရဲ့အမဲပစူချံရဲ့ကိုဒီဆွတ်ထဲမှာပဲဒီစကားလေးနဲ့ထည့်ပြီးပြုတ်လိုက်တယ်ပြီးတော့ကျွန်တော်ဒီကော့စတာကိုသုံးတယ်ကော့စတာမှာပေးပင်ပေါ့ရတာပင်စင်းနီလို့ခေါ်တာဒီဟာရေပေါ့အာဒီမှာတော့ပြီးရင်နေရွက်လို့ပဲရွက်လို့တခုခေါ်ပါလားဒီမှာလည်းရှိပါတယ်အာအေရှားဆိုင်တွေမှာတော့ရောင်းတယ်အားဒီလောက်ဆိုရပြီဆိုနောက်ပကံတစ်ခုလည်းထည့်ထားလိုက်မယ်ပြီးရင်ကျွန်တော်ခောက်ဆွဲကိုလည်းဒီမှာပဲပြုတ်လိုက်ပါပြုတ်တယ်ဆိုတော့ခဏလေးပါခဏလေးရေစင်လိုက်ခောက်ဆွဲအရင်ပြော့သွားရင်ဆက်လို့မကောင်းခဏလေးပဲဒါတော့ဆိုရပြီဒါဟုတ်ပကံနဲ့ထည့်လိုက်မယ်ခုနပြုတ်ထားတဲ့အနေသားလုံးရဲ့မပစူချင်ရုံမှာပုံမှာထည့်လိုက်ဒီတော့ဆွတ်ထည့်မယ်ထည့်ပြီးတော့သူ့ရဲ့ပင်စင်းနေထည့်မယ်ပေးပေမောက်ထည့်မယ်ရန်လွေတဲ့အကုန်ကြလဲတတတဲ့အိမ်မှာလှုပ်ရှားတော့အေးအေးစီစီလဲကိုယ့်ကိုစားလို့ရတယ်တမိသားစုလုံးလည်းစားလို့ရတယ်အများကြီးလည်းမကုန်ဘူးစားမယ်နော်တို့ကြပါဦးဗီနမ်ဆုကောင်းများနည်းနည်းချင်ဒါလို့ဟမ်ဒါအမေသာအ
ပင်စိမ့်နေချင်းလိုอ่ะပင်နေရွက်ပင်နေရွက်ဒီလိုမျိုးဖာဆိုရင်တော့အဲ့ဒါမပါဖြစ်เนาะအဲ့ဒီဘောင်ရဲ့ဇင်းလီရဲ့တက်တုံရဲ့ตําบยาติจ่ายตําบยาติชิชินจ่ายชิชินแท้มาแป๊บเป็นปอกตาลัดดอเลยมาพี่อ่ะมาวิ่งงาเลยใจตลอดใจได้หาในเคสเลยน้องก้องน่ะสุกก้องมีสรอกเลยอะกงก้องน่ะโอเคအရင်ဆောက်လို့ကောင်းတယ်ကျမတို့မိသားစုကကလေး9ယောက်နဲ့လေမယား2ယောက်နဲ့ပေါင်းတယ်ဆိုရင်9ယောက်လောက်ရှိတယ်ဆိုင်တစ်ခါသွားလို့ရှိရင်တော့အများကြီး100ကျော်တယ်နော်ဆိုင်မှာဘယ်ဆိုင်ပဲဖြစ်ဖြစ်သွားထိုင်လို့ရှိရင်တော့100ကျော်တယ်အဲ့ဒါကြောင့်မို့ကိုဟာကိုဆိုင်မှာ20 30ဖိုးလောက်အေးစီဝယ်ပြီးအိမ်မှာကောင်းကောင်းမွန်မွန်လေးရတာရှိရှိလေးနဲ့ဒီလိုလေးချက်ပြုတ်ပြီးတော့စားလို့ရှိရင်တော့တမိသားစုလုံးတမကနော်ဧည့်သည်တွေပါခေါ်ကြွေးရသေးတာအဲ့ဒါကြောင့်မို့ရန်စားလို့ကောင်းတယ်အိမ်မှာဆိုရင်တော့ပတ်စံနဲ့တက်တာတယ်ဝဝလင်းလဲစားရတယ်အရသာရှိရှိလဲစားရတယ်အဲ့ဒါကြောင့်မို့ဒီလိုလေးချက်စားကြပါနော်အရန်စားလို့ကောင်းတယ်ဒီမှာချစ်တပကံတော့ကုန်သွားပြီကဲyou
ကျမတို့ရဲ့ဗီဒီယိုလေးကိုအခုလိုကြည့်ရှုပြီးတဲ့အတွက်ကျေးဇူးတင်ပါတယ်နော်အားလုံးကိုကျေးဇူးတင်တယ်ပြီးတော့နောက်နေ့ဒီမှာလည်းဒီလိုမျိုးဗီဒီယိုလေးတွေအသစ်ဆန်းလေးတွေပြန်ပြန်ပြီးတင်ဖို့ရှိပါတယ်နော်အားပေးကြပါဦးလို့ကျမတို့ရဲ့ဗီဒီယိုလေးကိုကြိုက်နေတဲ့လို့ရှိရင်တော့ like နဲ့ subscribe လေးနဲ့အားပေးကြပါဦးလို့မြတ်တရားခံပါတယ်အားလုံးကိုကျေးဇူးတင်တယ်ဘိုင်ဘိုင်